VPN ကိုချိတ်ဆက်အသုံးပြုတော့မယ်ဆိုလို့ရှိရင်ဒီနေရာမှာကိုကျွန်တော်တို့နှိပ်လိုက်မယ်နှိပ်ပြီးတော့ဒီမှာ connect ဆိုတာလေးကိုကျွန်တော်တို့ထပ်ပြီးတော့နှိပ်မယ်အဲ့ဒါဆိုလို့ရှိရင်ဒီမှာ connect သိမ်းပေါ့နော်ခဏလေးစောင့်ပေးပါ Okay အခုဆိုလို့ရှိရင် connected ဖြစ်သွားပြီပေါ့နော်ချိတ်ဆက်သွားပြီဖြစ်ပါတယ်အပေါ်မှာ talk လေးပို့နေပြီအားလုံးပဲမင်္ဂလာပါ Master Sound Channel ကမိတ်ဆွေများအားလုံးကိုပြန်လည်ကြိုဆိုပါရစေဒီဗီဒီယိုမှာမိတ်ဆွေတို့ကိုမျှဝေပေးသွားမယ့်နည်းလမ်းလေးတစ်ခုကတော့ဘာ VPN software မှာအသုံးပြုစရာမလိုဘဲနဲ့ကျွန်တော်တို့ရဲ့ဖုန်းစက်သိမ်းထဲကနေတွားပြီးတော့ VPN 2020နှစ်ဝင်ရောက်အသုံးပြုတဲ့နည်းလမ်းလေးကိုဒီဗီဒီယိုမှာမိတ်ဆွေတို့ကိုပြန်လည်ပြီးတော့မျှဝေပေးသွားမှာဖြစ်ပါတယ်မိတ်ဆွေများအနေနဲ့လူအပ်မယ်ထင်ရင်ဒီဗီဒီယိုလေးကိုဆုံးအောင်ကြည့်ပြီးတော့ဒီနည်းလမ်းကိုယူသွားအသုံးပြုကြည့်နိုင်ပါတယ်โอเคဆိုတော့ကျွန်တော်တို့ဗီဒီယိုအစီအစဉ်လေးကိုအခုပဲစကြည့်ရအောင်ပထမဆုံးအနေနဲ့ကျွန်တော်တို့ရဲ့ဖုန်းစက်သိမ်းထဲကိုကျွန်တော်တို့တွားလိုက်မယ်โอเคကျွန်တော်တို့ဖုန်းစက်သိမ်းထဲရောက်ပြီဆိုလို့ရှိရင်ကျွန်တော်တို့ဖုန်းတစ်လုံးနဲ့တစ်လုံးမတူညီတာဖြစ်တဲ့အတွက်ကြောင့်မလို့အရင်ဆုံးကျွန်တော်တို့ဒီစက်သိမ်းထဲမှာ set ရှိပါတယ်ဒီ set bar ကိုကျွန်တော်တို့တစ်ချက်ရှာလိုက်မယ်ပြီးရင်ကျွန်တော်တို့ VPN ဆိုပြီးတော့ဗောနော်ကျွန်တော်တို့ရိုက်ရှာမယ်โอเคကျွန်တော်တို့ဒီ VPN ဆိုတာကိုကျွန်တော်တို့ဒီနားမှာကျွန်တော်ရှာတွေ့ပြီဆိုလို့ရှိရင် Moru connection setting ဒီ VPN ဆိုတဲ့နေရာမှာကျွန်တော်တို့တွားလိုက်လို့လည်းရပါတယ်ဒါကတော့ကျွန်တော်တို့ဖုန်းတစ်လုံးနဲ့တစ်လုံးမတူညီတာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်နမူနာပြောပြပေးတာပေါ့နော်ပြီးသွားပြီဆိုလို့ရှိရင်ဒီ Moru connection တွေကိုကျွန်တော်တို့တွားလို့လည်းရပါတယ်ဒီ connection ဆိုတဲ့နေရာတွေကိုကျွန်တော်တို့တွားလိုက်မယ်တွားပြီးတော့ကျွန်တော်တို့ပေါ့နော်ဒီအောက်နားလေးကိုကျွန်တော်တို့ဆင်းသွားမယ်ပြီးရင်ကျွန်တော်တို့ဒီ Moru connection ဆိုတဲ့နေရာတွေကိုကျွန်တော်တို့တွားလိုက်မယ်โอเคပေါ့နော်ကျွန်တော်တို့ဒီထက်ရောက်ပြီဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ VPN ဆိုတာကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီ VPN တွေ့တဲ့နေရာထဲကိုကျွန်တော်တို့ဝင်သွားလိုက်မယ်โอเคဒီညမှာဆိုလို့ရှိရင်ကျွန်တော်တို့ VPN ကိုတစ်ခါမှအတုံးမပြုတ်ဘူးတေးတဲ့ဖုန်းဒီမှာဆိုလို့ရှိရင်ပေါ့နော်ကျွန်တော်တို့ဒီလိုပုံစံလေးတွေ့နေရမှာဖြစ်တယ်ပေါ့နော်ဒီမှာပလာကြီးဘာမှမရှိဘူးအဲ့တော့ကျွန်တော်တို့ဒီနေရာမှာကို VPN account ကျွန်တော်တို့ရောက်သွားအောင်ကျွန်တော်တို့ဒီထက်ကနေပြီးတော့ကျွန်တော်တို့ add account ဆိုတာကိုကျွန်တော်တို့ပေါ့နော်ဒီမှာ add VPN profile ဆိုတာလေးကိုကျွန်တော်တို့နှိပ်ပေးလိုက်ပါကျွန်တော်တို့အနေနဲ့အရင်ဆုံးဒီ inter name ဆိုတဲ့နေရာမှာကျွန်တော်တို့ကြိုက်တဲ့နာမည်တစ်ခုကျွန်တော်တို့အရင်ဆုံးပေးရမှာဖြစ်ပါတယ်ပေါ့နော်မိတ်ဆွေတို့အနေနဲ့ဒီဗီဒီယိုလေးကိုဆုံးအောင်ကြည့်သွားပါဒါမှဒါလည်းနားလေးမှာဖြစ်တဲ့အတွက်ကြောင့်မလို့စိတ်ရှိရှိနဲ့ကြည့်ခိုင်းစေချင်ပါတယ်โอเคဆိုတော့ကျွန်တော်တို့ inter name ဆိုတဲ့နေရာမှာကိုကျွန်တော်တို့ကြိုက်တဲ့နာမည်ကျွန်တော်တို့ထည့်ပေးလို့ရပါတယ်ဥပမာကျွန်တော်ကတော့ VPN ကိုနာမည်ပဲဖြစ်ဖြစ်ကျွန်တော်တို့ထည့်လို့ရပါတယ်2020နှစ်ကျွန်တော်တို့ sorry 2020နှစ်စသည်ဖြစ်ဒါမှမဟုတ်လဲကိုကြိုက်လို့ထည့်လို့ရပါတယ်ပြီးတော့ပြီဆိုလို့ရှိရင်ကျွန်တော်တို့ဒီအောက်နားလေးကဒီ server address နေရာမှာပေါ့နော်အဲ့ဒီနေရာမှာဆိုလို့ရှိရင်ကျွန်တော်တို့ sg1 dot เนาะ sg1 ရဲ့နောက်က dot ပြီးလို့ရှိရင် spot support ssh ပြီးရင် dot ပြန်ထည့်မယ်ပြီးရင် us ကျွန်တော်တို့ဒီလိုထည့်ပေးရမှာဖြစ်ပါတယ်ပေါ့နော်ဒီ server မှတ်စင်တွေကိုကျွန်တော်ခဏနေကြလို့ရှိရင်အကုန်လုံးပြပေးမှာပါမိတ်ဆွေတို့အခုလက်ရှိမှာတော့ကျွန်တော်ပြပေးတဲ့အဆင့်တိုင်းကိုအရင်ဆုံးလိုက်ကြည့်လိုက်ပါဒီလိုထည့်ပြီးဆိုလို့ရှိရင်ကျွန်တော်တို့ဒီအောက်ကိုတစ်ချက်ကျွန်တော်ပြန်ဆင်းသွားလိုက်မယ်โอเคကျွန်တော်အောက်ကိုဆင်းသွားပြီးဆိုလို့ရှိရင်ဒီမှာ user name ပေါ့နော်အဲ့မှာကိုကျွန်တော်တို့ spot ပေါ့နော်ဒီမှာ spot ssh okay အဲ့လိုကျွန်တော်တို့ရေးမယ်ပြီးရင်ကျွန်တော်တို့အောက်နားလေးမှာ password လေးကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ပေါ့နော်အောက်နားလေးမှာ password enter password နေရာမှာကျွန်တော်တို့ spot ပေါ့နော်ဒီမှာအပေါ်က spot ကိုရိုက်မယ်ပြီးလို့ရှိရင်အနောက်မှာကျွန်တော်တို့ nit 3 ဒီလိုကျွန်တော်တို့ထည့်ပေးရမှာဖြစ်ပါတယ်အဲ့ဒါတော့ password ပါအဲ့တော့ကျွန်တော်ထည့်ပြီးသွားပြီဆိုလို့ရှိရင် set ကိုကျွန်တော်နှိပ်ပေးလိုက်မယ်ရှင်ကျွန်တော်တို့ဒီဘက်မှာ VPN 2020နှစ်ဆိုပြီးတော့ကျွန်တော်တို့ပေးထားတဲ့နာမည်ကဒီထဲမှာရောက်လာမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့က VPN ကိုချိတ်ဆက်အသုံးပြုတော့မယ်ဆိုလို့ရှိရင်ဒီနေရာမှာကိုကျွန်တော်တို့နှိပ်လိုက်မယ်နှိပ်ပြီးတော့ဒီမှာ connect ဆိုတာလေးကိုကျွန်တော်တို့ထပ်ပြီးတော့နှိပ်မယ်အဲ့ဒါဆိုလို့ရှိရင်ဒီမှာ connect သိမ်းပေါ့နော်
ခဏလေးစောင့်ပေးပါโอเคအခုဆိုလို့ရှိရင် connected ဖြစ်သွားပြီပေါ့နော်ချိတ်ဆက်သွားပြီဖြစ်ပါတယ်အပေါ်မှာ top လေးပေါ်နေပြီဆိုတော့ကျွန်တော်တို့အနေနဲ့ခုနကကျွန်တော်တို့ server address 1ပေါ့နော်ကျွန်တော်တို့ထည့်လိုက်တယ်ပေါ့နော်ချိတ်ဆက်လို့မရဘူးမချိတ်ဘူးဆိုလို့ရှိရင်ကျွန်တော်တို့အနေနဲ့ဒီ mask unsuccessful ဆိုပြီးတော့ထွက်လာမယ်အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီ setting ထဲကိုကျွန်တော်တို့ပြန်တွားလိုက်ပါ setting ထဲမှာတွားပြီးတော့ကျွန်တော်တို့ဒီမှာ SG1 နေရာမှာ1နေရာမှာကိုကျွန်တော်တို့2မဟုတ်3စသည်ဖြစ်ပေါ့နော်ကျွန်တော်တို့လာပြောင်းလိုက်ပါအဲ့မှာပြောင်းပြီးတော့ server number 10ပေါ့နော်5ထိ6ထိကျွန်တော်တို့ပြောင်းလို့ရပါတယ်ဒီ1 2 3 4 5 6ပေါ့နော်ကျွန်တော်တို့ပြောင်းပြီးတော့မှကျွန်တော်တို့တစ်ခုမချိန်တစ်ခုပေါ့နော်ကျွန်တော်တို့အဲ့လိုပြောင်းပြီးတော့ကျွန်တော်တို့ set ကိုပြန်နှိပ်မယ်နှိပ်ပြီးတော့ကျွန်တော်တို့ပေါ့နော်တစ်ခါပြန်လာပြီးတော့ဒီမှာ connect ပြန်လာနှိပ်မယ် okay ပေါ့နော် connected ဒါလည်းချိန်တယ်ပေါ့နော်အဲ့တော့ကျွန်တော်အခုမိတ်ဆွေတို့ကိုဆက်လက်ပြီးတော့ဒီ server number 10နေအကုန်လုံးကိုကျွန်တော်ပြပေးမယ်ပေါ့နော်မိတ်ဆွေတို့တေချာလဲမှတ်ထားပါတေချာလဲကြည့်ထားလိုက်ပါโอเคเนาะအခုဒီမှာ SG1 2 3 4 5 6ပြီးလို့ရှိရင်အောက်ကဟာကျတော့ပြန်ပြောင်းသွားပြီး server နာမည်က US1 US2 US3 ပြီးရင်ဒီအောက်ကဟာ CA1 NL1 GB1 အဲ့လိုစသည်ဖြစ်ပြောင်းသွားတယ်ပေါ့နော်ကျွန်တော်တို့ server IP တစ်ခုနဲ့ကျွန်တော်တို့ချိတ်လို့မရလို့ရှိရင်တစ်ခုကိုပြောင်းပြီးတော့ကျွန်တော်တို့ပြန်ပြီးချိတ်ကြည့်ပါဒီမှာ username နဲ့ password ကကျတော့အတူတူပါပဲ username မှာ sport ssh password ကကျတော့ sport 2021ပေါ့နော်အဲ့ဒါကိုကျွန်တော်တို့မှတ်ထားလိုက်ပါတကယ်လို့ဒီ password 2021ကအချိန်ကြာလာလို့ရှိရင်ပြောင်းလဲသွားတတ်နိုင်ပါတယ်အဲ့တော့ password က sport 2021မရလို့ရှိရင်2022ကိုချိန်ကြည့်ပါ2022ထည့်ပြီးတော့ပြန်စမ်းကြည့်ပါအဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ပြန်တုံးလို့ရမှာဖြစ်ပါတယ်။ဘာဖြစ်လို့လဲဆိုတော့ဒီ server ပိုင်ရှင်က password ပြောင်းသွားတတ်လို့ပါအဲ့ဒါကိုကျွန်တော်တို့မှတ်ထားဖို့လိုပါတယ်။ Okay ပေါ့နော်။ဒါကြတော့ server name နဲ့ user name တွေပေါ့နော် password တွေပါမှတ်ထားလိုက်ပါဒါ okay နော်ဒီခုဖုန်းစက်တိမ်ထဲနဲ့တွားပြီးတော့ပေါ့နော်ကျွန်တော်ဒီ VPNဝင်ရောက်ချိတ်ဆက်အသုံးပြုတဲ့နည်းလမ်းလေးကိုဒီဗီဒီယိုလေးကမိတ်ဆွေတို့အတွက်အကျိုးရှိမယ်ဆိုရင် like and share များလုပ်ပေးသွားနိုင်တယ်လို့ဗီဒီယိုအောက်က subscribe ဆိုတဲ့နေရာစာသားလေးကိုနှိပ်မထားတဲ့ဗီဒီယိုအောက်က subscribe ဆိုတဲ့နေရာစာသားကိုနှိပ်ပြီးတော့ဘေးနားကခေါင်းလောင်းလေးပို့လိုက်ရင်ခေါင်းလောင်းလေးပါတီးထားခဲ့ဖို့တောင်းဆိုချင်ပါတယ်နောက်ထပ်ကျွန်တော်ရဲ့ YouTube channel ကတင်လိုက်တဲ့ဗီဒီယိုများကလည်းမိတ်ဆွေများထံအကြောင်းကြားပေးလာမှာပါကြည့်ရှုအားပေးကြတဲ့မိတ်ဆွေများအားလုံးကိုကျေးဇူးတင်ပါတယ်အားလုံးပဲစင်ပြေပါစေမင်္ဂလာပါ